ရာသီဥတုပုံပြင်း၆သွေးမှုကြောင့်ရေတွင်းရေကန်များတွင်ရေများခန့်ချောက်ပြီးသထုံမြို့ပေါ်ရက်ွက်တချို့တောက်သုံးရေပြက်လက်မှုနှင့်ကြုံတွေ့နေရကြောင်းမြို့ကန်များထံမှသိရပါသည်။ပြီးခဲ့တဲ့မလ၁၀မိုင်မှစတင်ကရာသီဥတုပုံပြင်း၆သွေးမှုကြောင့်ရေတွင်းရေကန်များရေခန့်ချောက်ကုန်တဲ့အတွက်တောက်ရည်သုံးရည်ပြက်လက်မှုများဖြစ်ပေါ်နေခဲ့ကြောင်းတရုံမျိုးကတူကပြောကြပါရယ်အခုကမိသက်တပ်ဖွဲ့ကရောပရိုက်တာလူမှုကူညီရေးအဖွဲ့တွေကပါတောက်သုံးရည်တွေလိုက်လံဝင်ခပေးနေလို့သာရေးသုံးနေရတာပါအခုချိန်ကစာဝင်နေရေးကအစအခက်ခဲတွေရှိနေတော့ရေးကိုဝယ်သုံးဖို့ကလည်းမတတ်နိုင်ကြဘူးလို့တရုံမျိုးကတူကပြောပါရယ်တရုံမျိုးပေါ်ရက်ွက်များဖြစ်ကြတဲ့လိန်အင်းရက်ွက်ရှိဗရောက်များနတ်ကျိုးနဲ့တိန်ကုန်းအစရှိတဲ့ရက်ွက်များဂန်းကော်ကြီးနောက်အတွင်ပိုင်းအောက်ချင်းအောင်မြေရွှေပုံပင်လိုင်းအစရှိတဲ့ရက်ွက်များတို့နေ့စဉ်နှီးပါတောက်သုံးရည်များလိုက်လံဝင်ကားပေးလျက်ရှိကြောင်းတထုံမျိုးမှပရိုက်တာအရေးပေါ်လူမှုကူညီကယ်ဆယ်ရေးအဖွဲ့တာဝန်ရှိသူတို့ကပြောကြားပါရယ်ပြည်သူများ၏လိုအပ်ချက်များကိုဖြည့်ဆည်းပေးနေရတဲ့အတွက်ပီတိဖြစ်ရပါကြောင်းနဲ့ထပ်မံ၍လည်းလိုအပ်တဲ့နေရာများကိုတောက်သုံးရည်များဆက်လက်လှူဒန်းပေးတော့မှာဖြစ်ကြောင်း၎င်းကဆက်လက်ပြောကြားပါရယ်တထုံမျိုးပေါ်အတွင်းတောက်သုံးရည်အခက်အခဲကြုံတွေ့နေရတဲ့နေရာများသို့တထုံမျိုးရှိပရိုက်တာအရေးပေါ်လူမှုကူညီကယ်ဆယ်ရေးအသင်းများဖြစ်ကြတဲ့အဖြူအောင်နှလုံးသားလူမှုကူညီရေးအသင်းအတိုင်းမဲ့မြတ်တာအသင်းအကျဉ်းနာတွဲလက်အသင်းတက်တန့်ရောင်စင်အသင်းရှင်သန်ချင်းတွဲလက်အသင်းအစရှိတဲ့လူမှုကူညီကယ်ဆယ်ရေးအသင်းများအပြင်မိသားတက်ဖွဲ့နှင့်စီပင်တရားအဖွဲ့တို့မှလည်းလိုက်လံလှူဒန်းပေးလျက်ရှိကြောင်းသိရပါသည်